ဒီဗီဒီယိုလေးမှာဆိုရင် iDrawing tutorial လေးကိုတွေ့ရမှာဖြစ်ပါတယ်ပထမအဦးဆုံး sketch ကောက်ပါမယ်sketch ကောက်ပြီးရင်တော့ပထမအဦးဆုံး 2B ခဲတဲ့နဲ့မျက်ခုံးမွေးဖို့အရင်စပြီးဆွဲပါမယ်ဒီနေရာမှာမျက်တောင်မွေးကိုထည့်လိုက်ပါတယ်တကယ်တော့မျက်တောင်မွေးဆိုတာကအနုစိတ်တဲ့အတွက်ကြောင့်မို့လို့နောက်ဆုံးမှထည့်ရင်ပိုပြီးကောင်းပါတယ်ဒီနေရာမှာအလင်းပြိုင်နေတဲ့နေရာလေးကိုဖြိုတိုင်းပဲချန်ထားခဲ့ပါမယ်ဒီလိုမျိုး planner တွေသုံးတာလည်းပဲဒီ
ဒီအသုံးဝင်တဲ့တော်တော်လေးအသုံးဝင်တယ်ပေါ့နော်ဒီမှာဆိုရင် blender မသုံးသေးရခင်နဲ့ပုံနဲ့အသုံးပြီးတဲ့ပုံကိုရှင်းရမယ်ဆိုရင်ကွဲပြားတာတွေတွေ့ရမယ်။တော့ဒီ blender လေးကိုသုံးဖို့လိုက်တွန်းခြင်းနဲ့တော့ဒီ realistic ဖြစ်ဖို့ဆိုတာက technique တွေလည်းလိုတယ် tools တွေလည်းလိုတယ်ပြီးတော့ဒီပေါ့ idea တွေရောပေါ့နော်အားရအကုန်လုံးပြည့်စုံမှာ realistic eye ဆိုတာဖြစ်လာမှာဒါပေမဲ့ဒီမှာတော့ realistic eye တော့မဖြစ်သေးဘူးစူးစမ်းနေစေရှိပါသေးတယ်ဒီ view လေးရိုက်တယ်ဆိုတာလည်းပဲကိုနောက်ဒီပကြီးတွေကိုလိုလဲတင်ယူပြီးနောက်ပိုင်းဆက်ပြီးဆွဲတဲ့ပုံတွေနဲ့ဒီအရင်တော့ပေါ့နော်အခုဒီဆွဲတဲ့ပုံတွေနဲ့ပြန်ရှင်းကြည့်မယ်ဆိုရင်ပို့ဘလူတွေထူတက်လာတယ်ဗါတွေလုပ်ဖို့လိုလဲဆိုတာကိုသိဖို့အတွက်ဒီဗီဒီယိုလေးကိုရိုက်ချင်းဖြစ်ပါတယ်ဒါပြီးရင်တော့တွဲပြီးခဲတဲ့နဲ့တခါမျက်ခုံးလေးကိုပြန်ပြီးဖြည့်ပါမယ်မျက်တောင်ဆွဲတဲ့နေရာမှာကကြတော့0.2လောက်ရှိတဲ့ခဲတန်းကိုတော့မှပို့ပြီးတော့အဆင်ပြေပါတယ်ဗီဒီယိုလေးကိုကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပြီးရင်ဒီလေ့ကျင့်တဲ့ဗီဒီယိုလေးတွေလည်းထပ်ပြီးတင်မှုရှိပါသေးတယ်ဒါကြောင့်မို့လို့ subscribe လုပ်ထားနိုင်ပါတယ်Okay, see you next video.